ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အဆင်မပြေတော့လို့လမ်းခွဲပြီးတဲ့အခါနောက်ွက်ကားတဲ့အင်တာဗျူးတွေဖြည့်ပြီးတော့လောက်ကျန်ဇလန်းတွေခင်းနေတာရက်သိမ့်ပြီလို့ဆိုလာတဲ့ဆာဆာထက်အကြောင်းကိုတင်ဆက်ပေးကြပါမယ်။မော်ရီဆာဆာထက်ကတော့ပရိသတ်တွေတည်ပြီးသားအတိုင်းပဲတစ်ချိန်ကဆန်စီမော်ရီဖြစ်နေရက်တည်ခဲ့ပြီးအနုပညာလမ်းကိုရှောက်လန်းခဲ့တာဖြစ်ပါတယ်။ဒါမှမဟုတ်လည်းအသက်အရွယ်တစ်ခုရောက်ရှိလာတဲ့အချိန်မှာတော့ဆာဆာထက်ကဆန်စီမော်ရီဘဝကိုအပြီးတိုင်ဆုံးလုပ်ခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့ဆဆာထက်ကသူမရဲ့အဆက်ဟောင်းကွာရှင်ပိတာခင်မွန်းတဲ့ကိုသူမနဲ့ပတ်သက်ပြီးတော့အင်တာဗျူးဖြည့်ဆို့နေတာတွေရက်သိမ့်ပြီလို့ပြောတာခဲ့တာတွေ့ရပါတယ်။ဆဆာထက်ကတော့ကျမကိုကျေးဇူးပြုပြီးတော့ရန်လာမစကြပါနဲ့။အဆင်မပြေတော့လို့လမ်းခွဲပြီးတဲ့အခါတယောက်အကြောင်းတယောက်မပြောဘဲမဖြစ်စိတ်မဝင်စားဘဲဂုံတိတ်ခါရှိရှိနေပေးစေချင်ပါတယ်။ကျမအသက်ဖန်နှီးထားတဲ့ဘဝမှာအေးချမ်းနေလို့အပူတွေမြူကြလို့เนาะအင်တာဗျူးတွေစတိုက်ဖြေတာတွေရက်သင့်နေပြီကျမဘက်ကမိမချင်းစာနာပြီးပြောပေးနေတဲ့သူတွေကိုလည်းလောက်ကျန်စက်တွေကိုစီပီမှာလိုက်ပို့တာရက်ပါတော့ယောက်ျားပေးတာပါ Toxic relationship ဆိုပြီးတော့အားမနာရန်ပြောတဲ့သူကိုကြည်လိုက်တော့လေအရင်ကရီစားပါဆိုပြီးတော့အင်တာဗျူးဖြေခဲ့သူလေးကအခုကြ2ယောက်ပေါင်း single ချင်းအောင်ဆောင်အင်တာဗျူးတွေမမြင်ချင်မအစုံကိုရဲ့ new fee မှာပေါ်ပေါ်လာလို့ပြောတဲ့သူတွေကြီးလိုက်တော့လေနှစ်ယောက်ပေါင်းပြီးသူများကိုမထီတထီဖြေထားတဲ့ interview မှာလူတွေကမိသားစုပုံတွေသူတို့အကြောင်းမှန်တော့ဘူးပေါ်တယ်လို့ပေါ်မှာဆိုလို့ interview ဖြေထားတာတွေကိုဖုံးဆက်ဖြတ်ခိုင်း delete လုပ်လိုက်လေကိုကအကုန် download ပြီးသား ready ပါနော်မပြောဘဲနေနေရင်လာလာရန်စားပြီးသူတော်ကောင်းရောင်ဆောင်တက်ကြတဲ့နှစ်ယောက်ဒါရောင်ဆောင်တော့ကြီးတွေရဲ့စက်သိန်းကမလှဘူးနော်အနုပညာလောကရဲ့ဝင်ကျင်ရဲ့ပရိသတ်အပေါ်အကောင်းဆုံးနဲ့အယိုးသားဆုံးချပြပြီးမှဝင်ပါဒါဆိုရင်အောင်မြင်ပါမဟုတ်မမှန်လောက်ကျန်ဇလန်းလေးနဲ့မျက်နှာပေါင်းတက်ထားပြီးပေါ်လာမှရှက်စရာကြီးနှစ်ယောက်ပေါင်းပြီးအောက်တန်းကြကြမဖိုင်နဲ့နေတို့လိုအောက်တန်းမကြတက်လို့ CCTV ရှိတဲ့နေရာမှာမျက်နှာချင်းဆိုင်လာတွေ့ပြီးလာရှင်းခဲ့တာကိုဘသူကကာယကံရှင်မသိအောင် record ခေါ်ယူထားလဲညီမငယ်ရှက်တက်ပါပြီးတော့လေကိုလိုကိုထိန်သိလားဘလော့ထားတာတော့ရှစ်လနဲ့၉လပိုင်းအထိဖုန်းမစ်ကောတွေဝင်သေးတာအမဖုန်းထဲမှာရှိတယ်နော်ယူလင်ကမစီမဆိုင်အမရဲ့ BF ကိုလည်း Telegram ကဟိုတနေ့ကတောင်ဖုန်းခေါ်ပြီးပြန်တလိလောက်သွားသေးတာစာအတူတွေနဲ့အကောင့်အတူတွေနဲ့အမကိုဖန်နေပြီးတင်တယ်ဝက်တော့ဆောက်ယူပါနော်မိသားစုနဲ့ကိုကလေးအပေါ်ကြသစ္စာမရှိတန်ဖိုးမထားတဲ့ညီမကမိမချင်းဘဲကိုချင်းစာတက်လိုက်မလဲဒီနော်အမနားလဲပေးပါတယ်တနာလဲတနာမိပါတယ်မိမချင်းလဲစာနာပါတယ်ညီမတို့အတွေ့ကြည့်ရတာပူလိုက်တာလိုက်ဖက်တဲ့ဘဝတွေလေတယောက်နောက်ကျောတယောက်ဘာနဲ့ထောက်ထားလဲတော့အမမသိဘူးအမပါတာကိုအကြောင်းကိုရေးလဲသူတို့ကိုရေးတဲ့ဆိုပြီးတော့ fake account တွေနဲ့ဝင်ကြည့်အမရေးတဲ့စာတွေကို report မလုပ်ကြနဲ့အောင်အမတို့အတွေ့ဆိုဘဲသွားသွားလူတိုင်းကချက်ကြတယ်လူတွေအပေါ်စိတ်အမှန်ထားလို့ဒါတောင်အသည့်အရာဂုံသိခါတွေထောက်ထားလို့ကိလုတ်ပေးထားတဲ့အရာတွေရှိသေးတယ်ဆိုတာမမေ့ကြနဲ့နော်ပြောချင်တာကနေတို့နှစ်ယောက်ပေါင်းရှုပ်တယ်လို့မရောက်တတ်ဘူးနေတို့လောင်အောင်တန်းမကြတတ်ဘူးကိုယ်တိုင်ကမကောင်းရင်သူများကိုရန်လာမစနဲ့နေတို့လှုပ်တယ်လို့အကုန်ပြန်လှုပ်တတ်တယ်မတန်လို့မလှုပ်တာပြန်မပြောတာကိုနေတို့ကိုနေတို့အဟုတ်မှတ်နေကြနဲ့ကိုကုတ်ကိုသာမှန်အောင်နေကြ Toxic relationship ပြောလို့အရင်ကတန်ရာရခဲ့တာတွေကလည်းစယုံပါရောက်တယ်ဒီလက်ပါနေတာမျိုးတွေကတပတ်တစ်ခါလောက်ကတော့ပုံမှန်ပဲအခုစေးစာကလည်းလက်ပါပြီးသူမိဘအိမ်ပြေးသွားတော့ဘေးပတ်ဝင်ကျင်ကအမြင်မတော်လို့စေးယုံလိုက်ပို့ခဲ့ရတာတွေမယုံရင်ဒေါ်ပုံနွေအေးရက်ကွက်မှာမဆာထန်အိမ်ဆိုပြီးတော့ဘသူ့မိမိအကုန်သွားမေးလို့ရတယ်ထရမာတွေညာစွာရှာခဲ့တဲ့အိမ်လို့အိမ်မှာအသက်ပြောင်းပြီးစိတ်သက်လူသက်ရင်းစားအသက်နဲ့နေနေတာပါနော်အမကိုတီးမခံနိုင်အောင်ရှမ်းလာဆိုင်ရင်တော့အမကမွေးလိုပဲတော့ဆိုတာလေးတော့သတိထားစေချင်တယ်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်ဆဆာထက်ကတော့သူမအပေါ်နောက်ွယ်ကနေအကောင့်တွေနဲ့အမျိုးမျိုးနှောက်ရှက်ပြီးတော့အင်တာဗျူးဗီဒီယိုတွေမှာလည်းကိုဘတ်ကိုလူရမဟုတ်မမှန်ဖြေထားတာတွေကိုရက်တန်းကရက်သိမ့်ပြီးတော့သက်ဆိုင်သူကိုပြပြသားသားအသိပေးလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့သူမရဲ့ဓာတ်ပုံတွေကိုတုံးပြီးတော့ယောက်ျားရဲ့စီကဒေါ်လာထောင်ချီနေနေတာခံခဲ့ရတဲ့အမျိုးသမီးအကြောင်းကိုဖော်ပြပေးကြပါမယ်။အမျိုးသားရဲ့စီကဒေါ်လာထောင်ချီလှည့်စားဖို့နာမည်ကြီးအဖော်ကျော်မေဟောင်းတယောက်စီကနေခိုးယူထားတဲ့ဓာတ်ပုံတွေကိုဆယ်စုံနှစ်တခုကျော်ကြာအသုံးပြုခဲ့ပါတယ်။ဘုံသိဘာမသိပဲနဲ့အချစ်စိတ်မွန်လာအောင်လုပ်တဲ့ဖြားယောင်းနေလေမှုပေါင်းများစွာရဲ့မျက်နှာပိုင်ရှင်ဖြစ်လာမယ်ဆိုရင်ဘယ်လိုခံစားရမှာလဲ။
သူနဲ့ချစ်ကြွမ်းဝင်နေပါတယ်ဒါမှမဟုတ်သူတို့စနီးတဲ့ဖြစ်တယ်လို့တောင်ယူဆနေကြတဲ့အမျိုးသားတွေစီကနေ့စဉ်လုံလုံးဘန်နဆာစာတို့ သူအဖို့ချော့ချော်ပြင်းလောကမှာလိုခဲ့စဉ်တုန်းကအခေါ်ခံလာရတဲ့သူ့ရဲ့ဓာတ်ပုံလေးနဲ့ဗီဒီယိုတွေကို2009နှစ်အနေပိုင်းတွေကအွန်လိုင်းပေါ်မှာအခြေစိတ်မော်လာအောင်ဖျားယောင်းနေလေမှုတွေရဲ့ငါးစာအဖြစ်နဲ့အသုံးပြုခဲ့ပါတယ်။အလိန်ခံရသူတွေဟာဗန်နဆာရဲ့နာမည်ဒါမှမဟုတ်ထင်ပေါ်ကြုံကြားမှုကိုတုံးထားတဲ့အွန်လိုင်းအကောင့်တို့တွေကနေတဆင့်ငွေညစ်တာခံခဲ့ရပါတယ်။ငွေတွေဆုံးရှုံး
ဒီစာကြလာတဲ့ကိုကိုကိုလည်းအပြစ်တွေစတင်လာတယ်။ကျမရဲ့တပ်ပုံတွေဟာအဲဒီမှာပြန့်နှံ့မသွားဘူးဆိုရင်ဒီအမျိုးသားတွေကလည်းအလိန်ခံရမှာမဟုတ်ဘူးလို့ဗန်နက်ဆာကပြောပါတယ်။သူရဲ့ဖြစ်တည်မှုကိုကာကွယ်တဲ့အနေနဲ့သူရဲ့မိသားစုဝင်တွေရဲ့အကြောင်းကိုတော့အသုံးမပြုခဲ့ပါဘူး။အဝယ်စားတွေချွတ်ပြပြီးတော့အင်တာနက်ပေါ်မှာလိုင်းလွင့်ပြတဲ့အဖို့ချုံးမဲ့ဖြစ်နေဗန်နက်ဆာဟာ၈နှစ်လောက်အလုပ်လုပ်ခဲ့ပူပါတယ်။သူစားလုပ်တဲ့အခါမှာရှက်လို့ဂျန်နက်ဆာဘရာဇီဆိုတဲ့ခက်ဆင်စင်နာမည်တစ်ခုကိုဖန်ပြီးဖို့သူဆုံးဖြတ်ခဲ့ပါတယ်။အဲ့ဒါကျမတကယ်မဟုတ်ဘူးလေ။ဂျန်နက်ဆာလေ။အဲ့ဒီတော့ကျမရှက်စရာမလိုတော့ဘူးလို့လည်းသူယူဆခဲ့ပါတယ်။မိသားစုနာမည်အချင်းနဲ့ဘရာဇီးကိုရွေးရတဲ့အကြောင်းအရင်းကတော့သူ့ရဲ့မွေးရမည်ဖြစ်ုံသာမကပဲနဲ့အင်တာနက်ပေါ်မှာလူရှာအများဆုံးနာမည်တခုဖြစ်လို့ဖြစ်ပါတယ်။ဒါကတော့စစ်တမ်းပြုစုမှုတခုရဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်။ကျမအဲ့ဒီအမည်ကိုမုန်းတယ်လို့အခုတော့သူကဆိုပါတယ်။ဒါပေမဲ့မြ мян ဆန်ဆန်ထင်ပေါ်ကြော်ကြားဖို့တော့အထောက်ကိုပြုခဲ့တယ်။တခဏတော့အရာအားလုံးဟာအစင်ချောခဲ့ပါတယ်။သူကကြည်ဖို့နဲ့သူနဲ့အပြန်အလှန်စကားပြောဖို့တစ်မိနစ်ကိုဒေါ်လာ20လောက်ပေးခဲ့ရတဲ့သူ့ရဲ့ပရိသတ်တွေနဲ့သူ့ကြားကဆက်ဆံရေးမှာဗန်နက်ဆာကပြောပိုက်ခဲ့ပါတယ်။သူတို့တွေကိုစိတ်ကျေနပ်စေခြင်းနဲ့သူတို့နဲ့ပြောခြင်းနဲ့ပြီးတော့သူတို့ကျမကိုတတ်တန်ဆွဲခဲ့တယ်လို့လည်းသူကဆိုပါတယ်။သူ့ရဲ့အတန်မွေးလမ်းကြောင်းအောင်မြင်ဆုံးကာလမှာတစ်နှစ်ကိုအမေရိကန်ဒေါ်လာ100,000လောက်ဝယ်ဝေရရှိခဲ့ပါတယ်။ဂျန်နက်ဆာဟာအောင်မြင်ပြီးလူကြည့်များတဲ့သူ့ကိုယ်ပိုင် website စာမျက်နှာတစ်ခုရှိခဲ့ပါတယ်။ဒါပေမဲ့လည်း2016ခုနှစ်မှာတော့သူ့ရဲ့ online seminar ကိုရှင်းလာခဲ့ပါတယ်။အချင်း Janessa Love Janessa ဆိုတဲ့ podcast အတန်လွှင့်အစီအစဉ်တစ်ခုအတွက်သူ့ကို6လလောက်ရှာခဲ့ရပါတယ်။ American အရှင်ကြားကခင်မီတိုက်ခန်းတစ်ခုမှာ Janessa နဲ့စကားပြောပြတော့ online ပေါ်မှာဘာအစီအစဉ်မှမဖန်နီးပြတော့တာလူလိမ့်တွေကိုရက်တက်နိုင်ဖို့ကြိုးစားတာဖြစ်တယ်လို့သူကပြောပါတယ်။ကျမနဲ့ပတ်သက်တဲ့အရာအားလုံးကိုနောက်တစ်ကြိမ်ထပ်အသုံးပြုဖို့သူတို့ကိုကျမအခွင့်အာဏာပေးခြင်းစိတ်မရှိတော့ဘူးလို့ဆိုပါတယ်။ဒါရိုက်ထုတ်လွှင့်မှုရှိုးတစ်ခုအတွင်းမှာအမျိုးသားတယောက်ကသူဟာဗန်နက်ဆာရဲ့ခင်မောဖြစ်ပြီးတော့အဖော်ချုပ်ရိုက်ပြတာတွေရက်တန်းတော့မယ်လို့သူ့ကိုဂရီပေးခဲ့တဲ့အကြောင်းအခိုင်အမာပြောဆိုမှုတွေကို chess board မှာရေးသားတဲ့အခါမှာလူလိမ့်တွေဟာသူ့လိုဟန်ဆောင်ခဲ့ကြတယ်ဆိုတာဗန်နက်ဆာပထမဆုံးအကြိမ်သတိထားမိခဲ့ပါတယ်။သူ့ရဲ့ရှိုးပွဲတွေကမန်းတွေရေးသားပြီးတော့သူ့ရဲ့တယုံမှန်ကိုပြသဖို့တောင်းဆိုကြတဲ့အလားတူဇလန်းမျိုးကြုံခဲ့ရသူတွေလည်းထပ်ရောက်လာပါတယ်။လူလိမ့်တွေဟာသူ့ကိုအုတ်ထုတ်အနေအောင်စောင်းပြပါလို့မျိုးခက်ကြောင်ကြောင်တောင်းဆိုမှုတွေတောင်းဆိုခဲ့ကြပါတယ်။နောက်ပိုင်းမှာတော့လူတွေကိုလှည့်စားဖို့အတွက်အရေးပုံတွေကိုလူလိမ့်တွေကအသုံးပြုခဲ့ပါတယ်။စက်တိုင် comment ရှင်မှုတွေ email ပေးပို့မှုတွေနဲ့ email ပေးပို့မှုတွေနဲ့တင်းမာတဲ့အခြေအနေတွေဟာသူ့ရဲ့စီးပွားရေးအပေါ်စတင်တက်ရောက်ခဲ့ပါတယ်။ email ဆိုတခုလိုပဲလို့ဗန်နက်ဆာကပြောပါတယ်။ဒါပေမဲ့အဲ့ဒီအမျိုးသားတွေအတွက်စိတ်မကောင်းဖြစ်တဲ့ကျမဘာဆက်လို့ရမှာလဲ။ပထမတော့ email တိုင်းကိုပြန်ဖို့သူစူးစမ်းခဲ့ပါတယ်။အရင်လိုလွတ်တာကလည်းနေ့စဉ်နိုင်နဲ့ချင်ကြခဲ့ပါတယ်။နောက်တော့သူ့ရဲ့ manager လည်းဖြစ်တဲ့ခင်မောဖြစ်သူက message တွေကိုစောင့်ကြည့်စစ်ဆေးခဲ့တယ်လို့သူကဆိုပါတယ်။အရင်အမျိုးသားတွေဆုံရှုံသွားတဲ့ငွေတွေအတွက်သူနဲ့ဗန်နက်ဆာမှာဥပဒေအရတာဝန်မရှိဘူးလို့အလိန်ခံရသူတွေကိုသူကပြန်ပြောခဲ့ပါတယ်။လူတိုင်းတွေစီကိုအဲ့ဒီအမျိုးသားတွေပေးခဲ့တဲ့ငွေတွေအားလုံးဟာကျမရခဲ့ရင်ကျမဒီနေ့ဘီလီယံနာတထင်းကြီးဖြစ်နေတော့ပြီအခန်းပေါက်ဆကလေးထဲမှာအခုလိုမျိုးထိုင်နေရမှာမဟုတ်ဘူးလို့လည်းဗန်နက်ဆာကဆိုပါတယ်အမျိုးသမီးတွေကိုစောင်းရှောက်ချင်တာအမျိုးသားအများစုရဲ့သဘာဝဖြစ်တယ်လို့ဗန်နက်ဆာကဆူဆာပါတယ်ဘာကြောင့်သူတို့နဲ့မတွေ့ဘူးတဲ့သူတဦးစီကိုငွေတွေပေးဖို့ရတယ်လဲဆိုတဲ့အကြောင်းရင်းကိုသူကရှင်းပြပါတယ်သူတို့စီမှာငွေမရှိဘူးဆိုရင်တော့သူတို့အချစ်ခံရတယ်ဆိုတဲ့စိတ်ခံစားချက်ကြောင့်ငွေတွေပို့ပေးခြင်းသေးတယ်လို့လည်းဆိုပါတယ်။အသက်30ဆုံးဆုံးအီတလီအမျိုးသားတအုပ်ဖြစ်တဲ့ရောဘတ်တိုမာရီနီဟာဂျန်နက်ဆာကိုတန်တန်ဆွဲခဲ့သူတစ်ယောက်ဖြစ်ပါတယ်။
ဟန်နာလို့သူ့ကိုယ်သူခေါ်တဲ့အင်တန်ချောတဲ့လူငယ်အမျိုးသမီးတစ်ယောက်နဲ့ Facebook ပေါ်မှာစာပို့ပြရကနေဆက်လက်စာခဲ့တာပါ။အီတလီကစာတီနာကျွန်းပေါ်ကရေရှည်တည်တံ့ခံရတဲ့စိုက်ခင်းတွေကြောင့်သူ့ရဲ့ကနအူးစီးပွားရေးလုပ်ငန်းနဲ့ပတ်သက်လို့သူ့ကိုယ်ဟန်နာကချီးကျူးခဲ့ပါတယ်။ဓာတ်ပုံတွေအပြန်အလှန်ပို့ကြချစ်ချောင်းကြိုက်ချောင်းစာတွေပို့တာ။၃လလောက်ကြာတော့ဟန်နာဟာငွေစတောင်းခဲ့ပါတယ်။ပထမတော့ဖုံးပြတ်သွားလို့မျိုးအသေးပွဲတွေအတွက်တောင်းခဲ့တာပါ။တိတ်မချခင်မှာပဲငွေတွေပို့ပြီးလိုလာခဲ့ပါတယ်။သူ့ဘဝဟာအင်မတန်ခက်ခဲကြမ်းတမ်းနဲ့နာမကျန်းဖြစ်နေတဲ့ဆွေမျိုးတွေကိုကြီးရှုဆောင်ရှားဖို့အဖို့အချော့ဖြော်ပြီးလောကမှာအတန်မွေးကြောင်လုပ်နေရတယ်လို့လည်းဆိုပါရယ်။ရောဘတ်တိုဟာဖခင်တယောက်ရဲ့ခံစားချက်အတိုင်းပဲသူ့ဘဝကိုကယ်တင်ခြင်းခဲ့ပါတယ်။ဒါပေမဲ့သူ့ကိုယ်တိုင်စကားပြောခွင့်မရသေးတဲ့အပေါ်မှာတော့တိတ်ပွဲမကြပါဘူး။ဖုံးပြောမဲ့လုံတိုင်းသူ့ဖုံးကပြတ်သွားလို့ဒါမှမဟုတ်တခုမဟုတ်တခုပေါ်လာခဲ့ပါတယ်။ဒီနောက်မှာတော့ဟန်နာရဲ့တပ်ပုံနဲ့ဗီဒီယိုထောင်ပေါင်းများစွာကိုအွန်လိုင်းပေါ်မှာသူရှာတွေ့ခဲ့ပါတယ်။ဒါပေမဲ့အဲဒီပုံတွေဟာအဖော်အချော့ဖြော်ပြီးလောကမှာနာမည်ကျော်ကြတဲ့ဂျန်နက်ဆာဘရာဇီးရဲ့ပုံတွေဖြစ်ပြီးတော့ပုံအများပြားဟာဟန်နာကိုယ်တိုင်သူ့ကိုပို့ပေးခဲ့တဲ့ပုံတွေထက်ပို့ပြီးတော့ဖော်ချက်ထားပါတယ်။သူတို့ရဲ့အချက်ဆက်လမ်းကတော့အမှန်လို့ထင်ခဲ့ပါတယ်။ဒါကြောင့်သူတို့ရဲ့သမီးစားဆက်ဆံရေးကိုရှုပ်ထွေးမှဆိုလို့သူရဲ့တယုံမှန်ကိုမဖော်ပြချင်တာများဖြစ်မလားဆိုပြီးသူသိချင်ခဲ့ပါတယ်။ဝေခွဲမြဖြစ်နေတဲ့ရောဘတ်တိုဟာဂျန်နက်ဆာဘရာဇီးရဲ့အွန်လိုင်းပေါ်ကတိုက်ရိုက်ထုတ်လွှင့်မှုတစ်ခုကိုဝင်ကြည့်ခဲ့ပါတယ်။အမှန်တကယ်နှင်ပဲလာလို့ချက်ပေါက်မှသူရေးခဲ့ပါတယ်။သူလိုချင်တဲ့အဖြစ်မျိုးတွေတော့သူမရခဲ့ပါဘူး။သူဟာတမင်းစားပဲပေးထားတော့အဲဒီမှာကြာကြာကြီးပြင်မရခဲ့ပါဘူး။တယုံမှန်ကိုဖော်ထုတ်ဖို့အတွက်သူ့ရဲ့စူးစမ်းရှာဖွေမှုအဖြစ်နဲ့ရောဘတ်တိုဟာသူ့စီအီးမေးလ်ပေးဖို့ခဲ့ပါတယ်။တခြားသူတွေလိုပဲဂျန်နက်ဆာအစ်စ်များဖြစ်မလားဆိုပြီးသူထင်ခဲ့ပါတယ်။သူမနဲ့အင်တာဗျူးတဲ့အချိန်မှာတော့ဗန်နက်ဆာဟာသူ့ရဲ့အီးမေးလ် inbox ကိုပြန်စစ်ဆေးခဲ့ပြီးအီးမေးလ်ပေါင်းထောင်ချီကြားမှာရောဘတ်တိုရဲ့ message ကိုလည်းသူရှာတွေ့ခဲ့ပါတယ်။ Hi Janessa Brazil အစ်စ်နဲ့ငါစကားပြောဖို့လိုတယ်လို့2016ခုနှစ်တုန်းကသူရေးသားခဲ့ပါတယ်။တနင်္လာကျတော့ကျမဂျန်နက်ဆာဘရာဇီးအစ်စ်ပါပဲလို့သူစာပြန်ခဲ့ပါတယ်။သူတို့အရင်တော့ကစကားပြောခဲ့တာရှိမှရှိသိရဖို့စူးစမ်းတဲ့အနေနဲ့နောက်ထပ်မေးခွန်းတချို့ကိုလည်းသူမေးခဲ့ပါတယ်။အခုလိုအီးမေးလ်အပြန်အလှန်ပို့တာဟာပထမဆုံးအကြိမ်ဖြစ်ပြီးတော့သူတို့နှစ်ဦးကြားရှိခဲ့တဲ့တဦးတည်းသောဆက်သွယ်မှုဖြစ်ပါတယ်။ဒါမှမဟုတ်ဇလန်းကဒီမှာတဲ့အဆုံးသတ်မသွားပါဘူး။ရောဘတ်တိုဟာနူလိန်နေစီမှာဆက်လက်ပြိမိနေခဲ့ပါတယ်။လေးနှစ်အတွင်းသူတို့စီကိုဒေါ်လာ25,000ပေးပို့ခဲ့ပါတယ်။သူဆုံးထားသည်များကလည်းကြောင်သွားရောက်တာမကဘဲနဲ့အကျွေးတွေနဲ့တင်တငယ်ချင်းတွေစီကလည်းငွေတွေချေခဲ့ရပါတယ်။ဂျန်နက်ဆာစီကခိုးထားတဲ့ဓာတ်ပုံတွေကိုသုံးပြီးတော့အကောင့်တူတွေဟာလူတွေကိုလှည့်စားနေတယ်လို့တခြားသူတွေကသတိပေးထားတယ်။သူ့ရဲ့ online ပေါ်ကရေးသားချက်တွေကနေတဆင့်ရောဘတ်တိုနဲ့တွေ့ရှိခဲ့ပါတယ်။ဒါပေမဲ့အဲ့ဒီလိုဇလန်းမျိုးစုံနဲ့ကြုံခဲ့ရတာတော့သူဟာဂျန်နက်ဆာအစ်စ်နဲ့အတွင်းကြကြဆက်ဆံရေးတစ်ခုရှိခဲ့တယ်လို့တစိမ့်တစ်ပိုင်းယုံကြည်နေစေပါ။ဒါဟာအောင်မြင်တဲ့လိမ့်လည်မှုတစ်ခုရဲ့သင်္ကေတဖြစ်တယ်လို့အွန်လိုင်းပေါ်ကစစ်စစ်လမ်းလိမ့်လည်မှုတွေအကြောင်းလေ့လာနေတဲ့ပြည်မှုဆိုင်ရာတရားစီရင်ရေးကျွမ်းကျင်သူကဆိုပါတယ်။ဓာတ်ပုံနဲ့သတင်းအချက်အလက်တွေကိုမျှဝေပြီးတော့အလိန်ခံရတဲ့သူတွေကိုလှည့်ပြဖို့အတွက်အဖွဲ့အစည်းနဲ့ကိုလွှတ်ဆောင်နေတဲ့ရာဇဝတ်မှုကွန်ရက်တွေကမကြောက်ခနာဆိုလို့စာတို့ message တွေပေးဖို့တက်တယ်လို့လည်းသူကဆိုပါတယ်။လိမ့်လည်မှုတွေဟာတပုံစံနဲ့ပါပဲချစ်ကြကြိုက်ကြမယ်။ပြတ်ဖို့ချိန်ချောင်းမယ်အဲ့ဒီနောက်နှစ်ယောက်သားအတူတူနေဖို့ရည်ရွယ်လွတ်ဆောင်တဲ့အနေနဲ့ငွေရေးချင်းရင်အကူအညီတောင်းမယ်အဲ့ဒီနေလန်းတွေဟာပုံသေးကားချက်လို့ဖြစ်နေပါဗျ။အဲ့ဒီလိုဇလန်းမျိုးကြုံခဲ့ရတဲ့သူတိုင်းအတွက်တိတ်မထူးဆန်တော့ဘူးနဲ့ဒီနေလန်းတွေကအလုပ်ဖြစ်ပါတယ်။လူသားတွေအနေနဲ့တယောက်ကိုတရားကူညီခြင်းနဲ့ဆိတ်ရှိကြရတယ်။ဒီအပေါ်မှာသူတို့အခြေပြုခဲ့ကြတာပဲလို့လည်းဒေါက်တာရက်ကီကဆိုပါတယ်။ဗန်နဆာကတော့သူ့အနေနဲ့ဒီလိုမျိုးလူမဆန်တဲ့နေလန်းတွေကိုမောင်းတယ်လို့ပြောပါတယ်။သူတို့တွေဟာချစ်ချင်းမြတ်တာတွေပြသပြီးတော့ပြန်ယူသွားကြတယ်။အမျိုးသားတွေကစောင့်တရားများကြံခဲ့ပြီးတော့ချစ်ချင်းမြတ်တာပြန်ရမှုဘာမစုံလုပ်ဖို့ဆန္ဒရှိတယ်လို့လည်းဆိုပါရယ်။ရောဘတ်တုံရဲ့အလိန်ခံရမှုမှာအစီအစဉ်တကြားလုပ်တဲ့အဖွဲ့တစ်ဖွဲ့ကလှုပ်ဆောင်ခဲ့တာဖြစ်နိုင်တယ်လို့ဒေါက်တာရန်ကီကယူဆပါရယ်။ကမ္ဘာတဝန်းနယ်ပတ်နေတဲ့ကွန်ရက်အကြီးကြီးတွေရှိပြီးအထက်အားဖြင့်တူရကီတရုတ် UAE UK နိုင်ဂျီးရီးယားနဲ့ဂါနာနိုင်ငံတွေမှာဖြစ်တယ်လို့လည်းသူကဆိုပါရယ်။ငွေလဲပေးဖို့ရောဘတ်တိုကိုပြောခဲ့တဲ့နေရာတနေရာကစကာဝါပွိုင်းလို့ခေါ်တဲ့အွန်လိုင်းလူလဲအဖွဲ့တစ်ဖွဲ့အခြေစားရာဂါနာနိုင်ငံဖြစ်ပါတယ်။ဒီတော့အဲ့ဒီမှာရှိတဲ့အွန်လိုင်းလူလဲအဖွဲ့တချို့နာကိုချီရခံခဲ့ကြပါတယ်။အွန်လိုင်းပေါ်မှာတခြားသူအဖြစ်အယောင်ဆောင်တာဟာအချိန်ကုန်ပြီးတော့စီမံအုပ်ချုပ်မှုအများကြီးနဲ့ပါဝင်တယ်လို့ညင်ညင်သာသာစကားဆိုတတ်တဲ့လူငယ်တဦးဖြစ်တဲ့ offer ကပြောပါတယ်။သူလုပ်ခဲ့တဲ့အလို့အတွက်စင်မကောင်းဖြစ်ပေမဲ့ဒီလောက်ကနေသူဒေါ်လာ5000ကျော်ရှာနိုင်ခဲ့တယ်ဂျန်နဆာရဲ့ပုံတွေကိုပြကြည့်တော့သူ့အနေနဲ့အဲဒီပုံတွေကိုအသုံးမပြုခဲ့ဘူးလို့ offer ကပြောပါရယ်။
ဒါပေမဲ့အဲ့ဒီပုံတွေဟာဘာကြောင့်လူလည်နေကြမှာစိတ်ကြိုက်ဖြစ်နေလဲဆိုတာသူနားလည်ပါတယ်။လည်လည်မှုတစ်ခုအလုံးဖြစ်ဖို့ဟင်းချက်တာဒါမှမဟုတ်အားစားလှုပ်တာလိုမျိုးမြေတတူဝအခြေအနေတွေကိုပြသဖို့အတွက်ဓာတ်ပုံအများပြလိုအပ်တယ်လို့သူကဆိုပါတယ်။ဒိုင်နဆာကတော့သူ့ရဲ့နင်းစင်ဘဝရဲ့အခိုက်အတန့်တွေအများပြကိုပွပွင့်နေလဲခြားပြခဲ့လို့သူ့ပုံတွေကိုတစ်စိတ်တစ်ပိုင်းအသုံးပြုနေကြတာဖြစ်တယ်လို့ယူဆပါတယ်။အဲ့ဒီမှာအကုန်လုံးခြားပြခဲ့တဲ့အဲ့ဒီပုံတွေနဲ့သူတို့တွေကောင်းကောင်းကြီးလှုပ်ရှားလို့ရပြီပေါ်လို့လည်းသူကပြောပါတယ်။ဒါပေမဲ့သူ့ရဲ့အစင်းမှန်ပေါ်ရိတ်နဲ့သူ့အလုံးလုံးတဲ့ပေါ်ရိတ်ကြမှာရှင်းလင်းပြတ်သားတဲ့မြင်ကြောင်ရှိပါတယ်။ဗန်နဆာဟာစိုးရိမ်ထိန်လန့်တတ်တယ်။ဂျန်နဆာကတော့အဲ့ဒီလိုမဟုတ်ဘူးလို့သူကဆိုပါတယ်။နောက်ဆုံးမှာတော့အလိန်ခံရတဲ့သူတွေရဲ့တားဆီးလို့မရတဲ့ရည်စီးချောင်းဟာဗန်နဆာကိုစိတ်ကတိကအောက်ဖြစ်စေတဲ့မကောင်းဆိုးဝါးတစ်ကောင်အဖြစ်ပြောင်းလဲသွားပါတယ်။ကမာရှင်းမှာနင်းစင်ဖြောပြရတာဟာသူ့ရဲ့စိတ်ပိုင်းဆိုင်ရာကြမ်းမာရေးနဲ့သူ့အိမ်ထောင်ကြီးအပေါ်တက်ရောက်မှုစတင်ရှိလာခဲ့ပါတယ်။ရှိုးပွားရင်မတိုင်ခင်သူအရက်စားတော့လာတယ်လို့လည်းဗန်နဆာကပြောပါတယ်။သူ့ရဲ့မပျော်ရွှင်မှုတွေကိုမြင်နိုင်လို့အဲ့ဒီအချိန်တုန်းကဗီဒီယိုတွေပြန်ကြည့်ရတာမုန်းတယ်လို့ဆိုပါတယ်။2016ခုနှစ်မှာတော့ဒါကိုဆက်လုပ်လို့မရနိုင်တော့ဘဲနဲ့အဲ့ဒီကနေထွက်ဖို့ဆုံးဖြတ်ချက်ချလိုက်တယ်လို့သူကပြောပါတယ်။ကောင်းဝမှာထုတ်ပေါ်ပြီးအင်ကနေထွက်ခင်မုန်းကိုလည်းထားခဲ့ပြီးဘဝတည်းတစ်ခုထူထောင်ခဲ့တယ်လို့ဆိုပါတယ်။အခုတော့သူဟာစိတ်ပိုင်းဆိုင်ရာကြံ့ကျင်သူတယောက်ဖြစ်ဖို့နေကျင့်နေပြီ။ကိုရက်မှတ်တမ်းစာအုပ်တုံးကိုလည်းရှင်းနေပါတယ်။သူ့ပုံတွေကိုသုံးနေတဲ့လူလိန်တွေကိုသတင်းပို့ဖို့အာနာပိုင်နေစီကိုဗန်နဆာဘယ်တော့ကမှမသွားခဲ့ပါဘူး။အာနာပိုင်နေဟာသူ့ရဲ့တိုင်ကြားချက်တွေကိုအလေးထားကင်တွယ်မယ်လို့သူမထင်ပါဘူး။ကျမကိုကြည့်ပြီးနင်ဟာအပြာမဲတယောက်ပဲဆိုပြီးရေချလိုက်မယ်လို့လည်းဆိုပါတယ်။နေ့တင်ကြလာတော့သူလည်းပို့ပြီးတော့ခံနိုင်ရှိလာပါတယ်။လူလိန်နေဟာသူ့လိုဟန်ဆောင်တာဘယ်တော့မှရှက်မှမဟုတ်ဘူးဆိုတာသူသိပါတယ်။ဒါပေမဲ့အလိန်ခံရသူတချို့ဟာဘာကြောင့်အဲ့ဒီထောင်ချောက်ထဲမှာဆက်မိနေရလဲဆိုတာသူနားလည်ပါတယ်။ချစ်စိတ်မလာရင်ကျမတို့ဟာမှိုင်မဲတက်ကြတယ်လို့သူကပြောပါတယ်။ကျမသိတယ်ကျမလည်းအဲ့လိုဖြစ်ဖို့တယ်။ဒါပေမဲ့အခုထက်တော့ကျမကပိုပြီးတော်သေးတယ်။ဒီတော့ကျမတို့အားလုံးအဲ့ဒီလိုဖြစ်တတ်ကြပါတယ်လို့သူကပြောသွားခဲ့ပါတယ်ရှင်။